စိတ်တွေဘလူးတွေပြောနေရဥစ္စာအဲ့မင်းသားတွေကလိုလဲလိုချင်ရောဒီစိတ်អော်လိုက်ရင်သူမိုးပေါ်ပြန်သွားရင်တက်ရအောင်မို့စိတ်ကိုအရင်တက်ပြီးတော့မြို့ကြီးရဲ့တောင်လေးတောင်တန်မိုးတွေလိုက်ရိုက်ပြီးတော့တန်ချိုးနဲ့တွဲထားလိုက်တာဟာအဲ့တော့ဝင်လက်တက်လက်တက်ကိုမိုးပေါ်ပြန်မယ်လည်းဖြစ်လည်းဖြစ်ရောတန်နဲ့တွဲထားတဲ့အတွက်မပြန်နိုင်တော့အဲ့ဒီမင်းသားတွေရသွားတယ်အဲ့ဒါကြောင့်ဒွါရပူတယ်မိုးတို့ပြန်တန်နှင့်ချိတ်ကတွဲအဲ့ဒါတန်တွဲအော်တန်တွဲဖြစ်တာပေါ့အော်တကယ်ဘူးတူတော့ရောက်ပါဘူးလေးသားလေဘောတယ်ဒါလေးကိုလည်းဆုံးမလိုက်ဘူးဟုတ်ပါစားဗျာ Morning! Oh, morning! Hey, you know very fast. Email. Very good, Delia. Yes, good, very good. Hi. Swallow come. ဆရာတို့ဘာသုံးဆောင်လဲခင်ဗျာ Ha, night breakfast. 2 tea, trying the food. အဲ့အတွက်ထိုးဝဲဖု ဟာဘာတွေမှလည်းမသိဘူး မင်းတို့ခေတ်တော်နောက်ချနေပြီပဲမင်းစပရင်တက်ထားမှဖြစ်မယ် စပရိတ်တက်အောင်ကျွန်တော်ကပို့ရမှာမဟုတ်တာ ဟဲ့မင်းမွေးရဆောင်ပြောနေတာမဟုတ်ဘူးစပရင်တင်ထားဖို့ပြောတာစပရင်တင်မလို့သာအင်္ဂလိပ်စကားပြောတက်ထားဖို့ပြောနေတာနားလေလား ဟုတ်တယ်တူထီဆိုတာလက်ဖက်ရည်နှစ်ခွက်တိုးဝဲဖုဆိုတာအီကြာကွေး ဟုတ်တယ်ထိုင်တဲ့ဖုဆိုတာကစမှုသားလက်ဖက်ရည်နဲ့အီကြဝင်းနဲ့စမှုသားလည်းမင်းတို့မှားနေတာ ဟာ sorry မပေးရဘာတွေလက်မနေမှလည်းမသိဘူး စမောင်းနော် ဂျော်နီတာထားတဲ့ဂျူပုတ်ကင်ဒီမှာစာကြီးပေကြီးတွေပြောနေတယ်ငါတစ်သက်လုံးဖတ်လာမှတ်လာသမျှဘဟုတုတတွေကိုလူငယ်တွေကိုလက်ဆင့်ကမ်းနေတာနော်လူငယ်တွေအတူယူမှားမဲ့ပောက်ပန်းစည်းစကားတွေမပြောစမ်းစမ်းမှန်းတော့ မင်းကဆရာကြီးလုပ်ပြီးတော့ဘာစာကြီးပိတ်တွေရှင်းပြနေ ပြောပြရင်လည်းမင်းတို့ငါလည်းမဟုတ်ဘူးဒီမှာစကပြေတွေကြပြားတွေအနှစ်တွေပဲ sorry ပါတော့မြန်မာကြပြဖတ်တာမဟုတ်ဘူးအင်္ဂလိပ်ကြပြမှာဖတ်တာ ရှိတ်စဖီယာ ဟာအဲ့ဒါကိုမင်းတို့စိန်ခေါ်လားကိုမင်းတို့အင်္ဂလိပ်ကြလို့သိလား ဟာအင်္ဂလိပ်ကြပြားတော်တော်များများကိုအာဂုံဆောင်ထားတာရှိတ်စပီးယားဆိုဘာတူလဲ ညစ်ပထွေး အေးဟဲ့ဘာပြောကဘာကျော်ကွာကဘာကျော် သိတယ်မသိချင်ဆောင်နေတာမိုင်းဖလန်ရွတ်ပြလိုက်စမ်း ဘာရွတ်ပါလဲ Shakespeare ရဲ့ကြပြတစ်ပုဒ် ရှိတ်စပီးယားကြပြားတွေတော်တော်များများငါမသိတဲ့ကြပြားဆိုတာမရှိသလောက်ပဲရွတ်ကြည့်လိုက်ပါ Okay. Don't write broadcast on the cart here. However, start beside the cart here. Attention, please. Don't plaster.